အားလုံးမင်္ဂလာပါဒိုနာတိုကကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ Photoshop 22.0 အောက်တိုဘာ2020ထဲကစတင်ပါဝင်လာတဲ့ Neural Filter တွေအကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော် Neural Filter တွေအကြောင်းကိုမပြောခင်ခုခေတ်နောက်ပိုင်းမှာဖုန်းတွေ application တွေမှာပါလာတဲ့ဒီ photo edit နဲ့သက်ဆိုင်တဲ့ video နဲ့သက်ဆိုင်တဲ့ application တွေမှာပါတဲ့ AI တွေတော်တော်လေးကောလာတွေ့ရပါလိမ့်မယ်ဥပမာအဖြစ်ဟိုတလောလေးကခက်စားသွားတဲ့ငိုနေတဲ့ကျွန်တော်တို့ filter တွေเนาะချီနေတဲ့ဟာတွေအသက်ကြီးသွားတဲ့ဟာတွေရုပ်တရက် main ကလေးပုံစံပြောင်းတဲ့ဟာတွေမုတ်စမွေးပေါက်လာတဲ့ဟာတွေအများကြီးပဲအဲ့တော့ဖုန်းတွေကတော့အဲ့လောက်လုံနိုင်ရင် Photoshop လို့ software မျိုးကဘာလို့မလုံနိုင်ရမှာလဲအဲ့ Neural Filter ကဘာလဲဆိုရင် Photoshop မှာပါလာတဲ့ automatic photo edit လုပ်ပေးမယ် AI filter တစ်ခုဖြစ်ပါတယ်ကဲကျွန်တော်တို့လိုက်ပြီးတော့ကြည့်လိုက်ရအောင်ဗျအရင်ဦးဆုံးအနေနဲ့ကျွန်တော်တို့ Photoshop ကိုဖွင့်လိုက်တဲ့အခါမှာ filter တွေက Neural Filter ဆိုပြီးတော့တွေ့ပါလိမ့်မယ်ပထမဆုံးအနေနဲ့ကျွန်တော်တို့ Photoshop ကိုဖွင့်လိုက်ရင် filter ထဲမှာ3ခုမြောက်မှာကျွန်တော်တို့ Neural Filter ဆိုပြီးတော့တွေ့လိမ့်မယ်နှိပ်လိုက်ပါပထမဆုံးကျွန်တော်စပြပေးမှာတော့ဒီ landscape ပုံတွေနဲ့ပတ်သက်ပြီးတော့ landscape mixer ဆိုတဲ့ဟာကိုအရင်ဆုံးပြောပြပေးပါမယ် landscape mixer မှာဆိုရင်ကျွန်တော်တို့ကသူ့ရဲ့အရင်ဆုံး preset ပေါ့နော်ဒါကိုကျွန်တော်အရင်ဆုံး online ရတယ် on ပြီးွားရင်ကျွန်တော်တို့ဒီထဲမှာပုံတွေပေးထားတယ်ဗျအဲ့တော့အဲ့ပုံတွေကိုနှိပ်လိုက်ရုံနဲ့တခါတည်းဒီ scene ကအဲ့ပုံတွေရလို့ scene မျိုးအဖြစ်တန်းပြီးတော့ပြောင်းသွားပါလိမ့်မယ်ကျွန်တော်စပြီးတော့ဒါလေးကိုအရင်စမ်းကြည့်အောင်ခဏတော့စောင့်ပါတယ် boom ဆိုတော့ရုပ်တရက်ကြီးကျွန်တော်တို့ကဒီ scene ကရေခဲပြင်ကြီးလို့တန်းပြီးပြောင်းလဲသွားတယ်အဲ့တော့ before and after ကိုကျွန်တော်တို့ရှင်းကြည့်ရအောင်ဒါ before ရှေ့မှာကျွန်တော်တို့တစ်ပင်နေတစ်တော်တွေအခုရုပ်တရက်ကျွန်တော်တို့ရေခဲပြင်ကြီးဒီနေရာမှာအစားထိုးသွားတာတွေ့ရပါလိမ့်မယ် damn တကယ်အရမ်းမိုက်တယ်ပေါ့နော်ဆိုတော့ဒါလေးတစ်ချက်ကြည့်ကြည့်အောင်ဒါကဘာတွေပြောင်းလဲသွားလဲအော်ဒါကကျွန်တော်တို့ကတိတ်နေပါလေဆိုရင်အရန်ကိုဒီမှာမြင်ရတဲ့ပုံစံတိုင်းမှာเนาะတိတ်နေဆိုရင် contrast ပို့ပြီးတော့တက်လာတယ်သူ့ရဲ့ဒီ landscape ပုံနဲ့ပတ်သက်ပြီးတော့ဒီချာကို boost လုပ်ပေးလိုက်တာတွေ့ရပါလိမ့်မယ်okay ဒါကဒုတိယတစ်ခုဒီကောင်ကျွန်တော်အရန်ကြိုက်တဲ့အထက်မှာပါတယ်ဆိုတော့နှိမ့်လိုက်တာနဲ့ဒီမှာမြင်ရတဲ့အတိုင်း sunset ညနေနေဝင်ချိန်ပုံစံမျိုးတန်းပြီးတော့ဖြစ်သွားတာတွေ့ရလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ Grand Canyon လိုမျိုးအပူပိုင်း data ပုံစံမျိုးပေါ့နော်တန်းပြီးတော့ပြောင်းလဲသွားပါလိမ့်မယ်ဆိုတော့ဒါဆိုရင်အရန်ကိုစိတ်လန်းဆိုပြေတဲ့ပုံစံမျိုးဖြစ်သွားမယ် wow share ပဲဒါဆိုလုံးဝမိုးရတဲ့ရဲ့ feeling လေး taste လေးပြည့်ရတယ်ဆိုတော့ကျွန်တော်တော့တော်တော်ကြီးကိုသဘောကျတယ်ပေါ့နော်ဒီကောင်လေးကအချိန်ခဏလေးတွင်ကျွန်တော်တို့လုပ်မယ်ဆိုရင်မနေ့လုပ်ရမယ့်ဟာတွေကိုအချိန်ခဏလေးအတွင်းမှာပြောင်းလဲပေးသွားတာတွေ့ရပါတယ်ဆိုတော့ဒီကောင်ကကျွန်တော်ဝင်စမ်းကြည့်ဒီထဲမှာသူသုံးပေးထားတဲ့ filter တွေကိုကျွန်တော်တို့က strength အနေနဲ့ကျွန်တော်တို့ဒီမှာချိန်လို့ရတယ်ဘယ်လောက်တိုင်းတာဒီပဲဒီကောင်ကိုဝင်ကျင်တာလဲ 100% လားပြီးွားရင်ကိုယ့်ကို manual ချိန်ကျင်တယ်ဆိုလဲကျွန်တော်တို့က day night ဒီမှာအကုန်လုံးပြင်လို့ရပါတယ်ဆိုတော့ကျွန်တော် night ကိုတင်ကြည့်အောင်ဖြည်းဖြည်းနဲ့မောင်းလာတယ်လုံးဝညဘက်ထိညဘက်ပုံစံမျိုးပေါ့နော်တုံးမျိုးကျွန်တော်တို့မောင်းသွားတာတွေ့ရတယ်ပုံမှန် Photoshop မှာပါတယ်တခြားဟိုမောင်းလိုက်တဲ့အရာတွေနဲ့မတူဘဲနဲ့ဗျာသူက lighting ပေါ့အခြေခံပြီးတော့ကျွန်တော်တို့ကနော်မောင်းပေးတာပေါ့ဆိုတော့ဒါက sunset okay sunset color မျိုးဖြစ်သွားတယ်တဖြည်းဖြည်းနဲ့ဆိုတော့ရမ်းမိုက်ပါတယ်အဲ့တော့ဝင်ပြီးတော့ကိုယ့်အကိုသာကလိကြည့်ကြပါနောက်တစ်ခုအနေနဲ့ကျွန်တော်အရန်သဘောကျတဲ့ဟာကတော့ကျွန်တော်တို့ကိုကဒီဇိုင်းလုပ်တဲ့အခါမှာနော်လူပုံတွေရှိမယ်အရေးတွေရှိမယ်ပြီးသွားရင်ကျွန်တော်တို့က background တွေရှိမယ်အဲ့တော့ကိုက background တစ်ခုထည့်ပြီးသွားတဲ့အခါမှာဟိုဒီ background နဲ့အရှိမပါတဲ့ model ပုံနဲ့ဟိုဘယ်လိုပြောရမလဲလိုက်ဖက်ညီအောင် color grading ကျွန်တော်တို့ပြန်ပြီးတော့ညှိရတယ်နော် adjust ပြန်လုပ်ရတယ်အဲ့တော့ပုံမှန်အပြင် Photoshop မှာလုပ်မယ်ဆိုရင်ကျွန်တော်တို့ adjustment layer တွေရတော့၎င်းကျန်တဲ့ကျွန်တော်တို့ image တွေရ adjustment တွေရတော့၎င်းကျွန်တော်တို့ဟာကိုလိုသလိုလိုက်ပြီးတော့ချိန်ညှိရတယ်အဲ့တော့ဒီမှာနောက်ပိုင်းမှာပါလာတဲ့ဒီ neural filter တွေကဟာတခုဆိုရင်ဘာ
ဘာမှချိန်စရာမလိုပဲနဲ့သူ့အတူ automatic ညှိပေးတယ်ဒါပေမဲ့ကိုကတော့နည်းနည်းတော့ control လုပ်ပေးရတာပေါ့နော်အဲ့တော့ကြည့်အောင်အဲ့တော့ကျွန်တော်အရင်ဆုံးဒီသူကအခန်းပုံကကျွန်တော်တို့ဘာမှမလုပ်ဘူး model ပုံအဓိကလုပ်မှာဖြစ်တဲ့အတွက်ကြောင့် model ပုံကျွန်တော်ယူထားတယ်ပြီးရင်filter ရောက်သွားမယ် neural filter ကိုကျွန်တော်နှိပ်မယ်ကြည့်အောင်ဆိုတော့အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုရင်ဒီထဲက harmonization ဖြစ်ပါတယ်ဆိုတော့ harmonization ကျွန်တော် online ပြီဆိုတာ ਨੇ အရင်ဆုံးသူကဘယ်ပုံနဲ့ harmonization လုပ်မှာလဲဆိုတာကိုမေးပါလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော် select layer ဆိုတာကိုနှိပ်လိုက်မယ်ကျွန်တော်တို့ဒီထဲမှာကိုလုံးမဲ့ဒီကိုရဲ့ background ပေါ့နော်ဒီ background နဲ့ကျွန်တော်တို့ကရွေးချယ်ပေးရမယ်အဲ့တော့ကျွန်တော်အခုဒီ gym ကျွန်တော်တို့ကအခန်းပုံရွေးချယ်လိုက်ပြီဆိုတာ ਨੇ အဲ့အခန်းရဲ့ temperature ပုံစံအဲ့အခန်းရဲ့အလင်းမောင်ရှိတဲ့ပုံစံအတိုင်းကျွန်တော်တို့ရဲ့ဓာတ်ပုံကို color grading လုပ်သွားတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော် before after ဖြစ်တဲ့နဲ့ကျွန်တော်တို့အနေထားလေးကိုသူ့မှောင်ကျသွားပြီးတော့ဒီနေရာမှာရှိတဲ့အရာလေးကိုသူ့လုပ်ပေးတယ်အဲ့တော့ကျွန်တော်ဒါတစ်ခုပေါ့နော်ကျွန်တော်နောက်တစ်ခုစမ်းကြည့်အောင်အဲ့တော့ layer တစ်ခုထွက်လာတယ်ဒီလိုလေးညှိပေးလိုက်တယ်ပေါ့နော်ဒါတစ်ခုထားလိုက်မယ်နောက်တစ်ပုံထပ်စမ်းကြည့်အောင်ကျွန်တော် gym ကိုနည်းနည်းလေး warm tone ဖြစ်တဲ့ color မျိုးလေးကျွန်တော်ရွေးထားတယ်အဲ gym background ကိုပေါ့နော်ကျွန်တော် model ရွေးလိုက်ပြီ neural filter ကျွန်တော်နှိပ်လိုက်ပြီ harmonization select layer ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့နောက်ခံ background အရာကိုရွေးလိုက်မယ် boom ဆိုတော့သူချိန်ညှိပေးထားတယ်အဲ့ဒီထဲမှာကိုကဘလောက်သုံးချင်လဲရွေးချယ်လို့ရတယ်နည်းနည်းလေးမှောင်တယ်လို့ကိုခံစားရတယ်ဆိုရင်ကိုယ့်ရဲ့ model နည်းနည်းလေးမှောင်တယ်လို့ခံစားရရင် brightness ကျွန်တော်တို့ကအလင်းတင်ပေးလို့ရတယ်ကိုသဘောကျနေတတ်တယ်ကျန်တဲ့ဟာတွေကတော့ Photoshop မှာထပ်ပြီးတော့ချိန်ပေါ့နော်ထပ်ချိန်လို့ရတယ်ဒါကတော့သူဖြစ်တဲ့အနေထားလေးကျွန်တော်တို့ချိန်ညှိလိုက်ပြီ okay ဆိုတော့ကြည့်အောင်ကျွန်တော်တို့ before after ဆိုအရန်ကိုကျွန်တော်တို့ကချိန်ကုန်တက်တာတယ်လူပင်မှန်တက်တာပါတယ်နောက်တစ်ခုအနေနဲ့ကတော့ deep blur ဖြစ်ပါတယ် deep blur ကကြတော့ဗာလဲဆိုရင်ကျွန်တော်တို့အခုဒီလိုပုံမျိုးတွေပါပေါ့နော် foreground ရှေ့မှာခံရိုက်ထားတဲ့ပုံတွေမှာရှေ့ရ foreground တွေကိုဝါပစ်တာမျိုးတွေဒါမှမဟုတ်ဟိုးနောက်မှာရှိတဲ့ကျွန်တော်တို့မြင်ကွင်းတွေကိုဝါပစ်တာမျိုးတွေကိုအလွယ်တကူနဲ့လုပ်လို့ရပါတယ်စကြည့်အောင် neural filter ကိုကျွန်တော်သွားလိုက်မယ် deep blur ကျွန်တော်နှိပ်လိုက်မယ်ဆိုတော့နှိပ်လိုက်ပြီဆိုတာနဲ့သူစပြီးတော့အလုပ်လုပ်နေပြီဆိုတော့အလုပ်လုပ်နေပြီဆိုရင်ကျွန်တော်တို့ကအခုဒီ focal distance ပေါ့နော်သူပေးထားတဲ့ကျွန်တော်တို့ focal distance ကအခုကျွန်တော်ဘာမှလုပ်เสียမလို့လောလောဆယ်ပေါ့နော်သူရဲ့ default အတိုင်းကျွန်တော်ထားလိုက်တယ်နောက်ခံလုံးဝဝါပြီးတော့အရှိရကျွန်တော်တို့ကဒီမြင်ကွင်းကပြတ်သားသွားတာတွေ့ရပါလိမ့်မယ်အဲ့တော့ blur strength ကိုလည်းကျွန်တော်တင်ကြည့်လို့ရတယ်တင်လိုက်ပြီဆိုရင်နောက်ခံပို့ပြီးတော့ဝါသွားပါလိမ့်မယ်နည်းနည်းလေးတော့စောင်းပါနော် okay ပို့ပါပြီဆိုတော့တကယ်ကျွန်တော်တို့ကင်မရာမှာမြင်ရတဲ့ blur ပုံစံမျိုးပေါ့နော်ဆိုတော့ဖြစ်သွားတာတွေ့ရမယ်နီးစပ်ဆုံးပေါ့နော်ပြီးသွားရင်ကျွန်တော်တို့ကဒီအနားက edge တွေဆိုလဲကိုယ်လိုက်ပြီးတော့လီးနေစရာမလိုဘူးအဲ့တော့အခုကကြတော့အရှိရအရာကို focus လုပ်တယ်နောက်ကရာကိုဝါးထားတယ်အဲ့တော့ကျွန်တော်တို့ကကိုက focal distance ကိုကျွန်တော်တို့ကအဝေးအရာကိုကျွန်တော်တို့ကထားလိုက်မယ်ဒါဆိုရင်ဟိုးအဝေးအရာကိုကျွန်တော်က focus ထားလိုက်တယ်ပြီးသွားရင်ဒီ shape background တွေ auto ဝါးလိမ့်မယ်အဲ့တော့ခဏတော့စောင့်ရတယ်ကျွန်တော်တို့ကbom ဆိုတော့ရှေ့အရာတွေကကျွန်တော်တို့ဝါးပြီးတော့ဟိုးနောက်ကရာလေးကပြတ်သားသွားတာတွေ့ရပါလိမ့်မယ်အဓိကတော့ဒီ deep blur ကိုသုံးချင်တယ်ဆိုရင်ကျွန်တော်တို့အခုသူ့ရဲ့ကျွန်တော်တို့ဒီမှာပြထားတဲ့ပုံစံလိုမျိုးပေါ့နော်အရှိမကျွန်တော်တို့က foreground လို့ subject တွေရှိနေရမယ်ဆိုတော့အဲ့လိုရှိနေမှသာလျှင်ရှေ့ရဲ့ subject တွေကိုဝါးတာတွေပါတယ်ကျွန်တော်တို့ကပြုလုပ်လို့ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်အကြိုက်ဆုံးတစ်ခုပေါ့နော်ဒါပေမဲ့သူပုံတိုင်းတော့အဆင်မပြေပြင်မဲ့တချို့သောပုံလေးတွေမှာနည်းနည်းလေးစမ်းပြီးတော့ဟိုလှုပ်ကြည့်မယ်ဆိုရင်တော့တော်တော်လေးမိုက်တယ်ဟာတစ်ခုပါအဲ့ဒါဘာလဲဆိုရင်အခုကျွန်တော်ပုံ၃ပုံရှိတယ်ဒီ၃ပုံမှာဒီဘက်က makeup full makeup on ထားတဲ့ makeup look တွေကိုကျွန်တော်ဒီဘက်ကောင်မလေးမှာပြောင်းချင်တယ်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုရင် filter တွေက neural filter တွေမှာ makeup transfer ဆိုတာရှိပါတယ်ဆိုတော့ဒါလေးကျွန်တော် online မယ်ပြီးရင်အရင်ဆုံး select an image အနေနဲ့ရွေးခိုင်းတယ်သူကကျတော့ layer ထဲမှာမထားဘဲနဲ့ကိုယ့်ရဲ့ကျွန်တော်တို့တခြားသောပေါ့နော်ကိုယ်ဆက်ထဲမှာထားတဲ့ image ကိုကျွန်တော်တို့ရွေးပေးရမယ် file ထားတဲ့နေရာကိုရွေးမယ်ကျွန်တော်အခုဒီကောင်မလေးရဲ့ log တိုင်းအောက်ကပုံကိုကျွန်တော်ဖြစ်ချင်တယ်အဲ့တော့ကျွန်တော် use
this image ဆိုတာလေးကျွန်တော်နှိပ်လိုက်မယ်ခဏဆောင်မယ်အဲ့ဒီကောင်မလေးရဲ့ make it look တိုင်းပြင်ပြီးသွားပြီဖြစ်ပါတယ် before after ဆိုတော့အရန်ထူးခြားပြီးတော့ကျွန်တော်တို့ကဟိုမသိလျော်တဲ့ပုံမျိုးကြီးတွေကျွန်တော်မစမ်းတော့ဘဲနဲ့နည်းနည်းလေးဟိုဖြစ်နိုင်ကြီးလနိုင်ကြီးရှိတဲ့ပုံမျိုးကိုတော့စမ်းကြည့်ရမှာပေါ့နော်တခါကျရင်ကိုရွေးချယ်တဲ့ပုံကအရန်အပေါ်ကနေပြီးတော့ဟိုဗာလဲအပေါ်မှာမျက်ခွန်ရဲ့အပေါ်မှာအရန်ဟိုစိုးထားတဲ့ဟာမျိုးကြီးတွေဆိုရင်ကျွန်တော်တို့မူရင်းကျွန်တော်တို့ပြင်တဲ့ပုံနဲ့လိုက်ချင်မှလည်းလိုက်မှာပေါ့နော်အဲ့တော့ဒါပေမဲ့ဒီပုံလေးရောနောက်ထပ်ကျွန်တော်စမ်းကြည့်အောင်နှကန်းဒီရဲရဲလေးနဲ့ပုံလေးခဏဆောင်ဘုံအဲ့တော့နည်းနည်းတော့ရဲတယ်ဒါပေမဲ့ပြီးတော့မှကိုယ့်ကိုအထဲမှာပြန်လျှော့ပေါ့နော်ဒါသူလုတ်ပေးလိုက်တဲ့ပုံဖြစ်ပါတယ်အဲ့တော့ဒါပေမဲ့ AI ကသူ့ automatic စိုးပေးတာဖြစ်တဲ့အတွက်ကြောင့်ခါကြရင်အောက်ဘက်တွေကျွံသွားတာတို့ဘာလို့တော့ရှိနေတာပေါ့နော်အဲ့တော့အပေါ်ကမျက်ခွန်လေးတွေဗာလေးဆိုရင်သူကကြတော့နည်းနည်းလေးမျက်လုံးမိတ်နေတာဖြစ်တဲ့အတွက်ကြောင့်မျက်ခွန်ရဲ့အပေါ်ကနည်းလေးကျဲတယ်ဒီမှာကျတော့ကျွန်တော်မျက်လုံးဖွင့်နေတာဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးတော့လိုတယ်ပေါ့နော်ဒါပေမဲ့လည်းလူတော်လေးတက်တာတယ်အဲ့တော့ပုံတိုင်းတော့အဆင်ပြေနိုင်ပေမဲ့နည်းနည်းလေးစမ်းကြည့်ပြီးတော့ဟိုအဆင်ပြေမဲ့ make it look လေးတွေကိုရွေးချယ်ပြီးတော့ကိုယ့်ရဲ့ပုံမှာ make it look ကို transfer လုပ်လို့ရပါတယ်ကဲဒါဆိုရင်တော့ကြံနေတဲ့ကျွန်တော်တို့က skin smoothing တို့တခြားသောကျွန်တော်တို့ filter တွေလည်းကိုယ့်အကူနည်းနည်းလေးဝင်ကလေးကြည့်ပါကျွန်တော်တခုချင်းစီတော့လိုက်ပြီးတော့မပြရတော့ဘူးဒီလောက်ဆိုရင်ကျွန်တော် neural filter တွေကဘယ်လောက်မိုက်လဲဆိုတာကိုနည်းမြင်သွားပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်စကားမဆက်ကျွန်တော်တို့ဒီလို Photoshop နဲ့ပတ်သက်ပြီးတော့ပြုပြင်တာတွေကိုစိတ်ဝင်စားရဲဆိုရင်တော့ Donato မှာကျွန်တော်တို့ Photoshop အတန်းနေရှိပါတယ် Patient Messenger မှာကျွန်တော်တို့အတန်းချိန်နေအတန်းသစ်ဘယ်တော့ဖွင့်မလဲတွေလာပြီးတော့စုံစမ်းလိုက်ပါအားလုံးကျေးဇူးတင်ပါတယ်ဗျ